Who is that guy, Nina? This guy's my friend! He was helping me to prepare a surprise for you! What kind of surprise? He's a tree decorator! All right, look, I'm sorry. All right, I made a mistake. You know what? You always make a mistake. make a mistake အမှားပြုလုပ်သည်ဒီ phrase စကားစုထဲမှာ make ပြုလုပ်သည်ဒါက verb a mistake အမှားတစ်ခုဒါကကြတော့ noun ဒီနှစ်ခုပေါင်းလိုက်မှသူ့ရဲ့အဓိပ္ပာယ်ကအမှားပြုလုပ်သည်အဲ့လိုပဲ make a promise ကတိပေးသည် make a decision ဆုံးဖြတ်ချက်ချသည် make a plan အစီအစဉ်ဆွဲသည် make money ငွေရှာသည်ငွေဝင်သည်I'm sorry, I made a mistake. တောင်းပန်ပါတယ်ငါမှားသွားတယ် I made a mistake ဒါက past tense ကိုရီကအတိတ်မှာပြီးသွားတဲ့ကိစ္စမှန်တယ်များကို past tense ပဲသုံးပြရမယ်ပြီးခဲ့တဲ့1 second အကိုလေးတောင်မှ past tense ပဲသုံးရမယ် You always make a mistake နင်ကအမြဲတမ်းအမှားလုပ်တယ်အမြဲတမ်းဖြစ်နေကြကိစ္စရဲ့မှန်တယ်များကို present tense ကိုသုံးရပြီးတော့အတိတ်မှာဖြစ်ခဲ့တဲ့အရာမှန်တယ်များကိုကြတော့ past tense သုံးပြရတယ် You always make a mistake.